Hello အားလုံးပဲမင်္ဂလာပါဘိုးမချန်ကနေကြိုဆိုပါရစေဆိုတော့ကျွန်တော်တို့လက်ရှိဘလွန်ဒီယောစုစည်းရင်းနေမှာဆိုလို့ရှင်ဘယ်သူဘလွန်ဒီယောရသွားနိုင်ခြင်းရှိတယ်လေပေါ့ဒါဒီနဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးကြည့်အောင်ပါဒါအပြင်အဲ့ဒါဒီမှာတိုင်ခင်မှာဂူသမားတို့နီးပြားတို့နဲ့ပတ်သက်ပြီးကျွန်တော်တို့နည်းနည်းလေးပြောကြည့်အောင်ဆိုတော့လက်ရှိဂူသမားပေါ့နော်ဒီရာရှင်ထရိုဖီပေါ့ဗျာနော်အကောင်ဆုံးဂူသမားစုအတွက်စကားတင်စင်ကစားမားတွေထဲမှာဆိုလို့ရှင်ပေါ်တူဂီကဒီဂိုကော့စတာကျွန်တော်ပါမယ်ပြီးလို့ရှိရင်ဒေါ်နာရူမာကျွန်တော်ပါမယ်ပြီးလို့ရှိရင်ဒါကိုဘယ်နော်ဒေါ်မွန်ကကစားမားကျွန်တော်ပါမယ်ပြီးလို့ရှိရင်ရီယယ်မက်ထရီရဲ့လူနင်ကျွန်တော်ပါမယ်ပြီးလို့ရှိရင်မိုက်မက်ကနန်ကျွန်တော်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဂျော်ဂျီယာကပေါ့နော်ဒီဂျီအိုဂျီကျွန်တော်ပါမယ်ပြီးလို့ရှိရင်အီမီလီယာနိုမာတီနက်စ်ကျွန်တော်ပါမယ်ဦးနိုင်ဆိုင်မွန်စပိန်ကစားမားနော်ယန်ဆွန်မကျွန်တော်ဆွေဇလန်ကစားမပြီးလို့ရှိရင်ဝီလျံဆိုတော့ပြောချင်တာကဒီဂိုသမားစုတွေမှာဆိုလို့ရှိရင်လက်ရှိပေါ့နော်ဒီလုံးဝအတီးတီးတန်းတန်းပေါ့နော်ရေပန်းစားနေတယ်ဆိုတဲ့ဂိုသမားကမရှိဘူးဒါဆက်စစ်ထုတ်လိုက်လို့ရှိရင်တော့ကျွန်တော်ရတာပေါ့ဗျာဒီဂိုကော့စတာဆိုလို့ရှိရင်ကလပ်နဲ့လက်စွမ်းပြခဲ့တယ်အဲပေါ်တူဂီမာဆိုလို့ရှိရင်လည်းယူရိုမှာတချို့ပွဲလေးတွေလက်စွမ်းပြတယ်တလောက်ပဲဒေါ်နာရူမာဆိုလို့ရှိရင်လည်းတော်တော်ကြီးတိုင်ပတ်ခဲ့တဲ့ဂိုသမားငါကိုပဲဆိုလို့ရှင်တော့ဒါတောက်လျှောက်ပေါ့နော်သူပုံစံကောင်းပြသထားနေတယ်မှာကျွန်တော်ပါတယ်ချန်ပီယံစ်လိဂ်တွေပါတယ်မှာတော့မုံနဲ့တူတူတကယ်ကိုလက်စွမ်းပြသထားနေတယ်မှာကျွန်တော်ပါတယ်ပေါ့နော်လူနင်ဆိုလို့ရှင်လည်းပဲကော်တူဝါတို့ဘာတို့ဒန်ရန်ပြဿနာကြုံနေရတဲ့အချိန်မှာရီယယ်မက်ထရီရဲ့နံပါတ်၄ကုသမားပြည်သူအကောင်ဆုံးဆွမ်းဆောင်ရင်ကျွန်တော်ပြထားတာလာလီဂါမှာလည်းဒီလိုပဲပေါ့နော်မိုက်မက်ဂနန်ဆိုလို့ရှင်လည်းပဲ AC အတွက်အကောင်ဆုံးလက်စွမ်းပြထားတယ်နော်ပြင်သစ်အတွက်ဒါနံပါတ်၄ကုသမားပြည်သူလက်စွမ်းပြထားတယ်ကျွန်တော်ပါတယ်ဒါအပြင်ဂျော်ဂျီယာကုသမားဆိုလို့ရှင်လည်းပဲသူတို့ရောက်နေတဲ့အနေထားတစ်ခုဒီအဆင်ပြေအောင်သူပြထားတယ်ဒါရှင်အီမီလီယာနိုမာတီနက်စ်ကတော့နိုင်ငံလက်ရွေးစင်နဲ့လေသူဖလားရထားတဲ့အက်စတန်မီလာနဲ့လက်စွမ်းပြထားတယ်ဆိုတော့အီမီလီယာနိုမာတီနက်စ်ကတော့ရဖို့ရေပန်းစားနေတဲ့တဲမှာကျွန်တော်ပါသေးတယ်ပေါ့နော်ဒါအပြင်စပိန်ရဲ့ဦးနိုင်ဆိုင်မွန်ယူရိုသူချန်ပီယံဖြစ်ထားတယ်ဒါပြီးလို့ရှင်ယန်ဆွန်မားတို့ပေါ့နော်ဒီလို့ရှင်ရွန်ဝင်ဝီလျံတို့လူကစားမတွေကျွန်တော်ရှိတယ်ဆိုတော့အီမီလီယာနိုမာတီနက်စ်တို့ပေါ့နော်လူနေတို့ကတော့ရေပန်းစားနေတဲ့တဲမှာကျွန်တော်ပါတယ်ပေါ့ဗျာဆိုတော့ညီကတို့ဂိုသမားအကောင်ဆုံးစုအတွက်ဘသူရယူသွားနိုင်မယ်လို့ကျွန်တော်ထင်ကြတယ်။နောက်ထပ်ဒီမန်နေဂျာတွေထဲမှာဆိုလို့ရှင်လည်းပဲဒါအကောင်ဆုံးမန်နေဂျာစုပေါ့နော်။အကောင်ဆုံးနီးပြားစုအတွက်ဆိုလို့ရှင်တော့ကျွန်တော်ဒါဂျာဗီအလွန်ဆိုလီဗာပူးဇင်နဲ့ရွှေဖလားရထားတဲ့သူပါမယ်။ကာလိုအန်ချယ်လော့တီကျွန်တော်ရီယယ်မက်ထရီနဲ့အောင်မြင်မှုတွေယူထားတယ်။ပြီးလို့ရှင်လူးဝစ်ဒီလာဖွန်တီကျွန်တော်ဒါဒီဘယ်လိုပြောမလဲစပိန်နဲ့ယူရိုဖလားဒီယူရိုရအောင်ယူထားတယ်။ပြီးလို့ရှင်ဂက်စပယ်ရီနီနော်အတလန်တာနဲ့တောက်လျှောက်ယူရိုပါလိတီပါတွေကျွန်တော်ရအောင်ယူထားတယ်။ပက်ဂွာဒီယိုလာပြီးလို့ရှင်လီယိုနက်စ်ကာလိုနီအဲဒါမျိုးတွေကျွန်တော်ပါတယ်ပေါ့ဆိုတော့ဒီနီးပြအစင်းထဲမှာဆိုလို့ရှိရင်လည်းရေပန်းစားနေတာဒီဂျာဗီအလွန်ဆိုပါဂျာဗီလွန်ဆိုဟာလီဗာပူးကစင်လိုအသင်းမျိုးကိုပေါ့နော်ပြီးခဲ့တဲ့ရာသီကရှုံးပွဲမရှိအောင်စွမ်းဆောင်ပေးထားနိုင်ခဲ့ပြီးတော့ကမ္ဘာဘာလဲဒီလုံးဝရွှေဖလားတွေပါတွေပါသူတို့ပေါ့နော်ဒီနော်ဒီအဲဒီဘယ်လိုပြောမလဲဆိုတော့လုံးဝရှုံးပွဲမရှိပဲရအောင်ယူထားတာဗျာဒီတွက်ကြောင့်ဂျာဗီအလွန်ဆိုကဒီထဲမှာဆိုလို့ရှိရင်ဒါရေပန်းအစားဆုံးနီးပြကျွန်တော်ဖြစ်နေတာပေါ့နော်ဆိုတော့မြင်လို့ချင်းကျွန်တော်ကလပ်ပေါ့နော်ကလပ်ဆိုတာကကျွန်တော်ဒီအကောင်ဆုံးအသင်းပေါ့နော်2024ခုနှစ်အတွက်အကောင်ဆုံးအသင်းစကားတင်စင်းနေမှာဆိုလို့ချင်းလည်းပဲအာလုံးဝချန်ပီယံစ်လိဂ်ပိုတူဝဲကိုတက်ခဲ့တဲ့ဒေါ့မွန်ကျွန်တော်ပါမယ်ပြီးခဲ့တဲ့ရာသီကဆွမ်းဆောင်ရင်ကောင်းနေပြခဲ့တဲ့ဂျီရိုနာကျွန်တော်ပါမယ်ပြီးလို့ရှိရင်ဖလားတွေတော့ချောက်ယူပြခဲ့တဲ့လီဗာပူးစင်ကျွန်တော်ပါမယ်ပြီးလို့ရှိရင်ရီယယ်မက်ထရစ်ပါမယ်မန်ချက်စတာစီးတီးပါမယ်ပေါ့ဒီထဲမှာဆိုလို့ချင်းလည်းပဲလီဗာပူးစင်ကပဲရဖို့ရည်ပန်းစားနေပါတယ်နော်လီဗာပူးစင်ကပဲရဖို့ရေပန်းစားနေပါတယ်ညီကုတို့ရောဘယ်အသင်းကအကောင်ဆုံးအသင်းဖြစ်ပေါ့နော်ကျွန်တော်ရသွားတင်တယ်ထင်ကြလဲဆိုတော့ဒီနေရာမှာဘလွန်ဒီယောစုရဖို့အတွက်ပေါ့နော်ဘသူရေပန်းစားနေတယ်လဲပေါ့နော်ဘသူတွေကျွန်တော်တို့ပေါ့နော်အခြေအနေကောင်းတယ်လဲပေါ့အများကြီးပါဘလွန်ဒီယန်နဲ့ပတ်သက်လို့နော်ကျွန်တော်ရှေ့ဗီဒီယိုမှာလည်းကျွန်တော်ပြောပြခဲ့တယ်ဘလွန်ဒီယန်နဲ့ပတ်သက်လို့ရှင်ကျွန်တော်အများကြီးပဲဆိုတော့ဒီထဲမှာအမှန်ကန်ရေပန်းစားနေတဲ့ကစားမတွေကိုကျွန်တော်ကြည့်ရင်ဂျူဘယ်လင်ကန်ကျွန်တော်ရှိမယ်ဗီနီရှက်ဂျူနီယာကျွန်တော်ရှိမယ်မန်ချက်စတာစီးတီးရဲ့ကွန်လက်ကစားမရိုဒရီကျွန်တော်ရှိမယ်ပြီးလို့ရှင်ကျွန်တော်ဒါတိုနီခရုစ်အနားယူသွားတဲ့ကစားမကျွန်တော်ရှိမယ်ပြီးလို့ရှင်ကျွန်တော်ဒါဒီဖလိုရီယန်ဗတ်စတို့ဘာလို့လဲဒါလီဗာပူးစင်ရဲ့အကြီးပါတဲ့ကစားမတွေဖြစ်ခဲ့တော့ကျွန်တော်ရှိတယ်ဆိုတော့ဟိုအဲ့ဒီတဲကမှပေါ့နော်ဟိုပြန်ရမယ့်ကစားသမားဆိုလို့ဘယ်လိုပြောမလဲရိုဒရီနဲ့ကျွန်တော်ဒါဗီနီရှက်ဂျူနီယာနှစ်ယောက်ပဲကျွန်တော်ရှိတယ်ဒါလည်းရှိရေပန်းစားနေတဲ့ကစားမနှစ်ယောက်ရိုဒရီကလည်းမန်ချက်စတာစီးတီးနဲ့ပေါ့နော်မန်ချက်စတာစီးတီးနဲ့သူဖလားရရတဲ့စီးတီးမှသူမပါရင်ကျွန်တော်လုံးဝပဒီအတင်းကောင်းတဲ့အတွင်ကိုမမြင်ရတော့ဘူးเนาะရူဒရီမပိုင်မလွယ်ဘူးဘာညာဆိုတော့မန်ချက်စတာစီးတီးရဲ့အောင်မြင်မှုမှာအဓိကကြကြတဲ့ကစားမတယောက်ကျွန်တော်ဖြစ်တယ်ပေါ့ဗျာဆိုတော့တစ်ဖက်ကစပိန်ကိုကျွန်တော်ပြန်ကြည့်တော့လဲစပိန်မှာဆိုလို့ရှိရင်ကွင်းလင်မှာအရေးပါလုံးကြတဲ့ကစားမ Defensive Midfield ကိုအဓိကတောင်းယူပြီးတော့ကစားကြတဲ့ကစားသမားเนาะဆိုတော့ Final မှာဒဏ်ရာပြဿနာကြောင့်လူလဲခဲလဲရပြီးမဲ့လဲလို့ပေါ့เนาะသူ့ရဲ့ယူရိုပြိုင်ပွဲတစ်ချောင်းစပိန်ပေါ်မှာအရေးပါမှုကကျွန်တော်ဒါဘလူးမန့် Short တွက်လို့မရခဲ့ဘူးဆိုတော့ဒါကြောင့်ရူဒရီကလည်းပဲ Balloon D'Or မှာဆိုလို့ရှိရင်ဒါအရန်ကိုကျွန်တော်နေတဲ့ဒါရေပန်းစားနေတဲ့ကစားသမားပေါ့ဗျာနောက်ပြီးလို့ရှိရင်ဒန်နီကာဘာဂျေတို့ဘာလို့ကတော့ဖလားနဲ့ကျွန်တော်ကြည့်ရင်ဒန်နီကာဘာဂျေတို့ဘာလို့ဆိုလို့ရှိရင်လည်းတော်တော်လေးကိုအခြေအနေကောင်းပါတယ်เนาะကာဘာဂျေဆိုလို့ရှိရင်ရီယယ်မက်ထရစ်နဲ့အောင်မြင်မှုတွေရတယ်
စပိန်နဲ့လည်းပေါ့နော် right wing မှာဆိုလို့ရင်သူပါဆိုပြပါတယ်အဲဒီနောက်တန်းမှာသူကစားရင်းနဲ့ပုံမှန်ပေါ်ထွက်ခွင့်တွေပါတယ်ကစားရင်းနဲ့ခြေသွမ်းတွေပါတယ်သူပြရတယ်ပေါ့ဗျာဆိုတော့အရေးပါတယ်ကစားမတယောက်ကျွန်တော်ဖြစ်ခဲ့တယ်ပေါ့နော်ဒါပေမဲ့လည်းလို့ပေါ့နော်ဒီဒီရိုဒရီโดဘာတို့ကိုတော့သူကြော်ပြီးတော့ရေပန်းစားနေတဲ့တည်းမှာမပါဘူးပေါ့နော်အဲ့ဒီတည်းကအပြင်ဗီနီရှက်ဂျူနီယာဗီနီရှက်ဂျူနီယာကတော့ကျွန်တော်တို့ဒါဖလားအောင်မြင်မှုပိုင်းတွေပါတယ်မှာဆိုလို့ရင်တော့ရိုဒရီလို့မျိုးနိုင်ငံတင်းနေတယ်ဘာမှမရှိခဲ့ဘူးဒါပေမဲ့ရီယယ်မက်ဒရစ်နဲ့ချန်ပီယံလိတွေယူခဲ့တယ်ပြီးလို့ရှိရင်သူတို့လာလီဂါလည်းရတယ်ထင်နော်လာလီဂါလည်းသူတို့ရတယ်ဆိုတော့အဲ့လိုနေသားတွေကနေဒီစင်ဒီချန်ပီယံလိချန်ပီယံဖြစ်ခဲ့တဲ့နေသားမှာဗီနီရှက်ဂျူနီယာကပို့ပြီးတော့အရေးပါတဲ့ performance တွေကိုသူပြနိုင်ခဲ့တယ်ဆိုပြီးတော့ဗီနီရှက်ဂျူနီယာဟာထိတ်ဆုံးကနေရေပန်းစားနေတယ်ဒိုနီကရူးစ်ကတော့ရီယယ်မက်ဒရစ်ရဲ့အရေးပါတဲ့ကစားမတစ်ယောက်ကျွန်တော်ဖြစ်ခဲ့တယ်ဒီပြီးလို့ရှိရင်ကျွန်တော်ဒါဂျာမနီတို့ရဲ့အရေးပါတဲ့ကွင်းလင်ကစားမတစ်ယောက်ကျွန်တော်ဖြစ်ခဲ့တယ်ဒါပေမဲ့လို့ပေါ့နော်ဂျာမနီနဲ့ဒီယူရိုကိုတော့သူရအောင်ယူမသွားနိုင်ချင်းကျွန်တော်မရှိဘူးရေပန်းစားနေတဲ့တည်းမှာပါပြရလို့အဲ့လောက်ကြီးတိကျွန်တော်မဟုတ်ဘူးပေါ့နော်ဆိုတော့ဒီတည်းမှာဆိုလို့ချင်းဂျူးဘယ်လင်ဂန်တို့လည်းကျွန်တော်ရှိတယ်ဘယ်လင်ဂန်ဆိုလို့ချင်းရီယယ်မက်ဒရစ်နဲ့ပေါ့နော်အောင်မြင်မှုတွေရခဲ့တဲ့ဂိုးတွေသွင်းတဲ့ဖန်တီးမှုတွေလုပ်တဲ့နိုင်ငံလက်ရွေးစင်တင်းနဲ့လည်းဖိုင်နယ်တိကျွန်တော်တို့တက်တဲ့ယူရိုမှာအဲ့မဲ့လို့ဖလားတော့ကျွန်တော်တို့မရခဲ့ဘူးပေါ့နော်ဆိုတော့ဒီတည်းမှာအမှန်ကန်ရေပန်းစားတာဆိုလို့ချင်းရိုဒရီနဲ့ကျွန်တော်တို့ဒါဗီနီရှက်ဂျူနီယာနှစ်ယောက်ကထိတ်ဆုံးကနေရေပန်းစားနေတာဆိုတော့ညီကတို့အနေနဲ့ရောဗီနီရှက်ဂျူနီယာရိုဒရီနှစ်ယောက်ထဲကဘယ်ကစားသမားကဘလွန်ဒီအိုနဲ့အထိုက်တန်ဆုံးလို့ကျွန်တော်ထင်ကြတယ်။နော်ညီကတို့အမေကဘသူကပို့ပြီးတော့ရတဲ့နဲ့ထင်ကြတယ်။ဒါအပြင်ဘသူရသွားလိမ့်မယ်လို့ပေါ့ထင်ကြတယ်။ဆွေးနွေးကြပါအောင်အားလုံးကိုချစ်တင်ပါတယ်ကျွန်မတို့